อัตตาจี้ได้ลูกတွေမှာရှိတယ်လက္ခဏာနောက်တစ်မျိုးကကြတော့ဘာလဲဆိုတော့အမားကိုတာဝန်ယူခြင်းနဲ့စိတ်မရှိဘူးဖြစ်တယ်ကျမတို့ကြည့်ကြည့်ပါအတ္တကြီးတဲ့လူတွေဟာတခုခုအမားဖြစ်လာပြီဆိုအမြဲတမ်းသူများကိုပဲလက်ညှိုးထိုးတယ်အတူကြောင့်သူလုံးလုံးသူတို့အမားဘယ်တော့မှမရှိဘူးကိုကအမြဲတမ်းအမှန်ပဲအင်းအဲ့ဆိုတင်သေးတော့အဲ့ဒါဟာအတ္တဖြစ်တယ်ကျမတို့ရောအဲ့လိုလူမျိုးဖြစ်နေလား သူများကိုလည်းညှို့မထိုးပါနဲ့ခေဒီနေ့တရားဟောကြအောင်နားထောင်နေကမှာသူများကိုအရင်ဆုံးကိုယ့်ကိုကိုစမ်းစစ်စေးခြင်းတယ်ပြီးမှပဝင်းကျွန်ကလူတွေမှာဖျားသခင်အဲ့လိုမျိုးလူတွေရှိနေသလားဆိုတော့အဲ့တော့တင့်ဘဝအသက်တောင်သူတို့ကြောင့်ဘာတွေထိခိုက်မှုရှိနေလဲဆိုတော့နောက်တစ်ဆင့်တော့စမ်းစစ်ပါပထမအဆင့်ကတော့ကိုယ့်အသက်တာမှာအဲ့ဒါမျိုးရှိနေသလားသူတို့ဟာချီးမွမ်းတဲ့အခါမှာတော့ချီးမွမ်းခြင်းနေမှာပ
ဆိုရင်တော့မပါတော့ငါကြောင့်မဟုတ်သူ့ကြောင့်ကို့အမားကိုကိုမတည့်ရပြီတာဝန်ယူတယ်ဆိုတာတော်တော်ရှားတဲ့လူမျိုးတွေဖြစ်တယ်။ဖခင်နဲ့တွားကြအဲ့လိုတွားလို့မရ။မိုးရှေကဖခင်နဲ့အတူတွားတဲ့ခါမှာသူမလုတဲ့အပြစ်ကိုတောင်မှဣသရေလလူတွေလုတဲ့အပြစ်ကိုဖခင်ရှေ့မှာကိုစားပြုတ်ပြီးတောင်းပန်ရတယ်။ဖခင်နဲ့တွားရင်ကျမရတာကြည်လို့မရ။ငါလုတာမဟုတ်ဘူး။ဒီလူတွေလုတာသိပါစေ။ဖခင်စီကဆုံးမလိုက်။အဲ့လိုမျိုးတွားရင်ဖခင်နဲ့တွားလို့မရဘူးမိတ်ဆွေ။ဖခင်ကအဲ့လိုလူမျိုးရှာနေတာမဟုတ်ဘူး။ဖျားရှာနေတာလူတွေတို့ဝန်တာထားပြီးတော့ကိုစားပြုတ်ပြီးတောင်းပန်ပြီးဆုတောင်းပေးတဲ့လူတွေကိုရှာနေတာဖြစ်တယ်။အာမင်။အဲ့ကျွန်မတို့တကယ်ဖျားအမှုတော်ဆောင်ခြင်းနဲ့စွရင်လက်လွတ်စပယ်နဲ့လူတွေရဲ့တက်ကြောင်ဟောကျွန်မတို့တမ်းမှုမထားဘဲနဲ့ကျွန်မတို့ခေါင်းဆောင်လို့မရဘူးဖြစ်တယ်။ပြောပါအောင်ဖျားငါတို့တောင်းဝင်ယူစီချင်။အာမင်။အဲ့တော့အကယ်လို့ကိုမှားသွားတယ်။ဒါမှကိုတောင်းဝင်ယူနေတဲ့လူတွေကမှားသွားတယ်။ကိုရဲ့မိသားစုကအဖြစ်တွေလုပ်နေတယ်ကိုခေါင်းဆောင်တယောက်နေနဲ့မိသားစုဦးဆောင်နေသူတယောက်နေနဲ့ကို့မှာတာဝန်ရှိတယ်ဆိုရင်ဖះရှိမှာတတိရှိရှိနဲ့ကိုတော့မားမိပါတယ်လို့ပြောရရတယ်လူတယောက်ကိုမားမိတယ်ဆိုရင်လဲ sorry ပါငါမားသွားတယ်လို့ပြောရရမယ်ဟောကျွန်တော်တို့အတရှိတဲ့လူတွေရဲ့လက္ခဏာနောက်တစ်မျိုးကတော့အမြဲတမ်းကိုတနာတဲ့စိတ်ဝင်နေတာဖြစ်တယ် rejection ကြောင့်လည်းဖြစ်နိုင်တယ်เนาะသူတို့ဘဝမှာဒီအတကြီးလာဖို့ဆိုရလဲတကယ်ခါတီးတဲ့အတိတ်တွေနာကျင်ခဲ့ရတဲ့အတိတ်တွေလည်းတကယ်ရှိနိုင်ပါတယ်ဒါပေမဲ့မိတ်ဆွေသိလားကျွန်တော်ကကျွန်တော်ရဲ့အတိတ်ကဆိုးရွားခဲ့တဲ့အရာတွေအကြောင်းကိုပဲတတတပြောနေလို့ဘာမှထူးလာမှာမဟုတ်ကျွန်တော်တို့လူတွေဘယ်လိုနှိပ်စက်ခဲ့တာဘယ်လောက်ဆိုးဝါးခဲ့တာအဲ့ဒါတွေကိုပြောနေလို့တသသပြောနေလို့ဘာမှထူချသွားမှာမဟုတ်ကျမတို့အဲ့ဒါတွေကိုတသသပြောခြင်းတွေကနေလွတ်မြောက်ဖို့ရန်အတွက်လိုတယ်ကျမတို့အဲ့ဒီအတိတ်ဟောင်းကနေတကယ်လွတ်မြောက်ခြင်းမို့လို့တယ်အချို့ကလွတ်မြောက်ခြင်းနဲ့စိတ်မရှိဘူးအဲ့ဒါကပဲပြောခြင်းတွေနော်တော့ကျမတို့အဲ့ဒီထဲကတော့ထွက်လာဖို့ရန်အတွက်အားလုံးကိုအားပေးခြင်းနဲ့ဘုရားသခင်သည်ကျမတို့ကို victim mentality ထဲကနေလွတ်မြောက်စေခြင်းတာဖြစ်တယ်တဲ့ကျမဟာ victim နေမဟုတ်ကျမတို့ကခံရတဲ့လူမဟုတ်ဘုရားကံကျမတို့ကိုခံရတဲ့ခြေကနေလွတ်မြောက်စေနိုင်တယ်လွတ်မြောက်ခြင်းပေးခြင်းအာမင်အဲ့တော့ကျမတို့ဒီအကြောင်းအရာလူကာခန်းကြီး15မှာမြင်ရတယ်ပျောက်တော့တာအကြောင်းမှာကျမတို့တွေ့ရတယ်ပျောက်တော့တာကအိမ်ပြန်လာတဲ့အခါမှာအဖေကသူ့အတွက်နော်တကယ်စုဖြိုးတဲ့နွားကိုတက်ပြီးတော့လူတွေကိုကြွေးမွေးတယ်အားလုံးကိုသူ့ရဲ့အိမ်မှာခေါ်ပြီးတော့ဝမ်းမြောက်တယ်အတူတူက celebrate လုပ်တယ်အဲ့ဒီအရာကိုသူ့ရဲ့အကိုကမြင်တဲ့အခါမှာအိမ်ထဲမဝင်တော့အိမ်ထဲမဝင်မဲနဲ့သွားပြီးကြောင်တစ်ခုမှသွားငုံတယ်အဲ့တော့ကျမဘာမြင်ရလဲညီပြန်လာတာအကိုမပြောနိုင်ဘူးဘယ်တော့အတကြီးတဲ့အကိုညီတယောက်ဆုံးရှုံးသွားတာလမ်းပီးတွေရောက်ပြီးတော့ဒုက္ခရောက်ပျက်စီးနေတာအဲ့ဒီညီအခုဒုက္ခမရောက်ဖ ೇನೆ အိမ်ပြန်လာတာအကိုတယောက်အနေနဲ့ဝမ်းသာရမှာအဲ့ဒါတော့ဝမ်းသာမယ်ဆိုတော့ငုံတယ်။ဘာပြောလဲဆိုအဖေတဲ့။အဖေအိမ်မှာကျွန်တော်နေတယ်။အဖေအတွက်ကျွန်တော်အစီခံတယ်။ဟုတ်တယ်။သူကသူ့အဖေလုပ်ငန်းတွေအကုန်လုံးကိုကူညီပေးလှုပ်ဆောင်ပေးတဲ့သူတယောက်ဖြစ်တယ်။အဖေအိမ်မှာကျွန်တော်စီခံတယ်။နှစ်ပေါင်းများစွာသစ္စာရှိရဲ့။ဒါပေမဲ့အဖေကျွန်တော်ကိုစိတ်ကလေးတကောင်တောင်မှကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေအတွက်ဆိုပြီးတော့အဖေမပေးသေးဘူး။ဒါပေမဲ့ဒီသားအကုန်ဖြုံးပြီးပြန်လာတဲ့သားကိုကြတော့အဖေက
ပွေးကျင်းပပြီးတယ်ချိပါသူ့ရဲ့အတ္တဟာငါကြတော့ရောငါအတွက်ကြတော့ရောဆိုတဲ့စိတ်မျိုးသဘောထားမျိုးဖြစ်တယ်အချို့လူတွေခရိယန်တွေဖြစ်နေလျက်နဲ့ပင်လျက်သူများကောင်းကြီးရတာမပျော်နိုင်တဲ့သူတွေရှိတယ်ပြီးဆိုကျမတို့ကိုယ့်ကိုဖော်ပြတော့မဟုတ်ဘုရားရှင်ပြန်ဖော်ပြမှာဖြစ်တယ်ဟာလေလုယာအဲ့ဒီအကိုအကြီးကိုအဖေပြန်ပြောတဲ့စကားလေးသိကောင်းတယ်ငါသားငါမှရှိသမျှအရာအလုံးဟာမင်းဥစ္စာတွေကြီးပဲတဘောကပါလေအဖေကပြောတယ်မင်းတောင်းစီရတော့မလို့ဘူးဒါတွေအလုံးဟာမင်းဥစ္စာတွေကြီးပဲမင်းကဒီအိမ်မှာနေတယ်ဒီငါရဲ့လုပ်ငန်းကိုဦးဆောင်ပြီးလုပ်တဲ့သူဖြစ်တယ်ငါရဲ့ဥစ္စာအလုံးဟာမင်းဟာတွေကြီးပဲဘသူနဲ့မှမင်းပြိုင်စရာမလိုဘူးဒါတွေအလုံးကမင်းဥစ္စာအမေစီတိလားကျမတို့ကဖရာသခင်ရဲ့အရာခတ်သိမ်းရကျမတို့အတွက်ပဲဖြစ်တယ်